ကထည့်ပေးကြနော်ဝေးတယ်အရှိ့ကြီးဖုံးတော့ဝါမယ်စာရေးလို့ရတယ်မှားလို့မရအောင်ဖြစ်တာကွာဟုတ်တယ်ဗျာနော်မော်လမြိုင်ကူကကောင်းနေတယ်ဗျာအကန့်သမားဆိုတော့လေနည်းနည်းအတင်ရိုင်နာဆာဘယ်လိုပဲဖြစ်ဖြစ်ကန်လို့ရတယ်ဗျာနော်အဲ့လိုမျိုးပေါ့အကန့်သမားတော့ဘယ်လိုပဲဖြစ်ဖွားသမားတဲ့ဆိုင်တော့တာတယ်ဗျာကိုအောင်ဆိုလဲခေါင်းတော့အကန့်သမားမလို့နိုင်သွားတာဗျာနော်ဟိုးအိတ်မြင်မြင်ချိန်ပါကွာမရှိမရှိမဖုံးနေတယ်ဒုက္ခတွေရောက်တော့မှာကျင်းနေကျင်းနေတော့ပေါ့ကျင်းတယ်ဒီဘက်ပြင်းလာကိုအောင်ဟုတ်ကဲ့ပါဗျာနော်ဟာတင်ထားပြီကဲဘလော့မိသွားတယ်သူတရရသေးတယ်ကဲမှတ်ဝမ်းလက်ပါကဲဟိုဘက်ကဝမ်းရအောင်ပါကြနော်ဝမ်းလက်ပါနော်ကဲမော်လမြိုင်ဘက်ကတော့ကြီးတွေထွက်ကုန်ပြီဒူးလက်ပါဗျာနော်ဒူးလက်ပါကိုကိုကြီးအမကျွန်တော်ကပရှင်ရေးထားတာပဲယူပြီးလှုပ်လိုက်နေတော့ကိုကြီးကျွန်တော်ရုတ်တရက်ပွဲကမဖြစ်မလို့ဖြစ်မလို့ဖြစ်မလို့နဲ့ဖြစ်သွားတာ။ဒီကငါနာမနေတာ။ဒီကမလက်ကြီးရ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 ။ပြင်းလေးရှို့ဖြုတ်ထားတယ်တယ်ရောဟောကောင်းလိုက်တယ်သူတာမှုလေအဲ့ဒါတော့မဟုတ်ကဲမှတ်1 2ပါအဲ့လိုမထောက်ဘူးအဲ့လိုမကတော့1 2ပါเนาะကျွန်တော်ပြင်းလေးခေါင်းချုပ်ကိုမတွေ့ဘူးသေးတဲ့ညီကိုကြီးရပြီဗျာเนาะညံเจ้าတို့လုံးချပေးတယ်ကိုကြွတ်မနေထားပြီးကြံเจ้า2 over ပါเนาะ2 over ရှိသွားပါပြီဗျာเนาะကြီးရတော့လာပါလိမ့်မယ်ဗျာเนาะဘေးချေးနေဘေးချေးနေလိုချင်တဲ့ညီကိုတွေလာပါလိမ့်မယ်เนาะตาบาเล่มเหยชุยจีญูอโนนี่เลยบอกเอ้ยเจ๊อ่ะรอๆเลยเปเป็งมาหนีมัดดูดีปวยไม่เลยลောက်ผู้กูอองเยล่ะหอบป่ะเลยเปียเนาะอกันตะไม้เนี่ยก็ตลอดไม่เลยเปียพี่ก็เลยโหบักก็กูช่วยอ่ะเลยตลอดผีเลยเปียพี่ก็ทุ้งไงฉุบเลยอ่ะเลยลุบๆออกมาดิทุ้งไงมีตั้วดิเนาะကဲ2 all ရှိပါပါပြန်နော်ဟာညစ်လေးပြေးမယ်ဆိုတော့လေးဟာဘယ်လိုလဲဘာလဲနော်ကြံကြောင်းကလည်းလိုးပြပြကိုကန်နေတာပဲရိုင်းလည်းကန်နိုင်တယ်ကောင်းချုပ်ဒီကဖြစ်သွားပြီဟုတ်ပါလေကြာနော်ကဲမှာကတော့2 3ပါဗျာနော်အကိုမာတက်တက်ကိုချင်းလုံးကတားမြန်တယ်လေကိုနားလိုက်ပြီဝဲလွင့်နေပြီလေကြာတယ်ကျန်ကြောင်ကျန်ကြောင်နှလုံးထုတ်ပေးထားပြီကိုကြွမနေထားပြီကျန်ကြောင်ဘလို့လေတော့သူကိုယ်တိုင်ပဲနေပြီအလိုဘောဒီပြောပါဗျာကဲတတိအောပါဗျာနော်အမကမော်လမြိုင်3နဲ့ကရင်လေးရဲ့ဘယ်လေးရဲ့တူတရဲ့ဘောဒီကရင်လေးခေါင်းချုပ်ပါကရင်လေးခေါင်းချုပ်ဖွင့်နဲ့ခေါင်းချုပ်ပါနဲ့ဟောက်ခတ်နေပြီဘောဒီအမကတော့တတိအောပါဟုတ်တတိယောဘယ်လောက်ဆွဲပြန်မလဲဟုတ်ကဲ့ပါဗျာနော်ဟုတ်ကဲ့ဒီကြီးကတော့မယူပါဘူးဗျဘူကကိုရင်ကောခြေတာခြေတာကိုရင်ကောဟာဟာယူဖို့sorry โคตรดีกว่าเนาะแกตะกะยันย่อไปจาชุโอเคเปียเนาะซ่อซ่อนี่มาเลยเปียแกอำมัดตะมัดตัดไว้เวรละนี่บ่ดีไอ้ตรงมาอ่อนๆเนี่ยมาตุ๊ดตะฮะก้าวมาเลยเจนจองเจนจองเนี่ยครูก็တော့กินนี่เล็กก็တော့ตีตั้วแกไปเปียเนาะบ่ดีตะมัดก็กว่านี่เลยဟုတ်ကလားလောက်ထည့်ရမယ်ပေါ့ဒီဆိုင်မတိုင်းမတိုင်းမတလီကြီးနဲ့ဟုတ်ကဲ့
ဘင်းဘလောင်းဘီလိုရောက်ပါလေကျင်းနေလို့ပါလားအလီကြီးတည်းလို့ရှိနေဒီဘောဟောမယ်ဟောငါလည်းတော့ဟေးဟေးဟောဒါငါတော့လည်းဘယ်နည်းရှိရဲ့ဗျအလီကြီးတည်းလို့ခဏလေးတော့ဘောဒီရေဘောဒီကမော်လမြိုင်ဘက်ကနေ2000ရပြီနော်2000ရှိလေလေးမို့ဘေးရဆွဲရဘောဒီရေဘောဒီကကိုရံကောင်အပ်ပြီးတော့1000ရပြီနော်1000ဘာလို့လဲစောလို့လဲအခုပဲမှန်တယ်ဒါမှမဟုတ်ဒီချက်ဟိုင်းပြီးဟုတ်ကဲ့ဗျာနော်အေးခဏလေးကိုလိုက်မြလိုက်ပါခဏလေးနော်ဒါနဲ့ကိုမင်းဒီကြီးကြီးထိမရတော့ခုနရှုံထားတဲ့ကောင်ကြီးတထောင်ထောင်လေးညှားလိုက်ဘောဒီဘယ်လောက်ရှိ5000လောက်လို့ယူလိုက်ပေါ့ဟုတ်ကဲ့လားကဲမကဖိုးဖို့ရှိပါပဲဗျာနော်အမဘောဒီလိုပါကပဲယူတဲ့လူကများနေတယ်ကြီးအောင်တော့ပုံးနေတော့ခေါင်းကျုပ်ပါတယ်လေဟုတ်ပါတယ်ဗျခေါင်းကျုပ်ပါတယ်ဘုံကပဲတက်နေတယ်ဗျကြီးရတော့เนาะကျွန်တော်ဘယ်မှာကဖိုးအောင်ရှိပါလဲเนาะရနေကိုရံကုန်းပေးလိုက်မင်းတူကကစားသမားတွေရှိတယ်ဟမ်ကျွန်တော်ဘောဒီရေဘောဒီ5000ရပြီเนาะကိုရံကုန်း5000ရပြီဘောဒီရေတစ်မျိုးမတင်နေတော့စားမယ်ရှင်လေအမဘောဒီဘက်ကကြီးပဲဟုတ်ပါတယ်ဗျာเนาะသေးကြတော့မသေးကြသေးဘူးဗျကိုမျိုးနဲ့ကိုရင်မလာဘူးလေလာပြန်လာတယ်ကျွန်တော်ကတို့လေးဘယ်နဲ့နှစ်လီလဲစောစီးတဲ့အိတ်ချနှစ်ပေါက်ဆော့မှနိုင်မယ်တဲ့ဟုတ်ကဲ့ဗျဆော့ပါရနော်နှစ်ပေါက်လည်းဆော့ပါကိုရန်ကုန်ဘက်ကလာအေးခဏလေးရတယ်နော်နော်နီးထိမရဘူးနီးပဲရမယ်เออนี่นี่เลยกูยังกองเอฟซีอ่ะนี่2000ยาพี่เนาะกันคว่บี้กองมาเด้กองเลยเนาะจั่นจ้องอ่ะแหละ1000ฮะ1000กองมากูยังกองอ่ะเสียดมาကျွန်တော်ကကိုရံကုံကနေပြီးတော့1000ရပြီမဟုတ်ဘူး1000မဲလောလောဆယ်ရအောင်မဲမိသွားပြန်မိကြံကြောင်းမလန်ပြောပါတယ်ဟောပါတယ်ရောက်တော့ဒီကြီးကတော့ကိုရံကုံကနေပြီးတော့1000ကြီးကတော့နည်းနည်းတော့ထွက်တယ်ဗျာနော်ကိုရံကောင်ကနေပြီးတော့တထောင်ရပြီညီလေးကိုရံကောင်ကစီရနေပြီအလုံးညီလေးအေးအေးခဏလေးရညီလေးကိုရံကောင်မလားအကြီးတို့ပြန်သွားတာပါဗျာနော်ကိုရံကောင်အစီရနေညီလေး2000ရပြီ2000ကောင်းပါတယ်ကရကရဘူတာဘုံဒီဟုတ်ပါလေဗျာနော်ကျွန်တော်လည်းမဟုတ်ပါဘူးဗျာမော်လမြိုင်ဘက်ကနေ2000ရပြီညီလေးမော်လမြိုင်ဘက်ကနေပေါက်ပြည့်တယ်အတော့လေဟုတ်ပါလေပြည့်ပါရဲ့နော်ဘုံနေတော့ချော့ဝင်နေဘာမှမလုပ်ချင်များလဲအေးညီလေးခန့်တော့ခဏလေးနော်ဟယ်လိုညီလေးကျင်ရင်လေးတလီတော့ဆောင်းငါကြီးကိုပကင်ဝင်ရှယ်ကျန်းနေတာတဲ့မားမှလည်းကြောက်လို့နောက်ထပ်တူပွဲပြင်းရင်နောက်ပွဲတွေကဘယ်သူတွေလဲဆိုတော့ကိုရဖြစ်အောင်မှာမြင်ကတော့ဝနာတို့နဲ့တော့ဖြစ်မယ်နှစ်နှစ်ဝနာနဲ့ကောင်းကောင်းနဲ့ပါစာသူကမှတ်ဘလောက်ယူသွားမယ်ရှုံချုံနဲ့တဲဝဲဆော့မယ်လို့ပြောရတယ်နော်ဖြစ်မလားတော့မသိဘူးအေးအမတ်တူရယ်ဆိုလဲငါယူပေးလိုက်ဖို့အေးခုကစစ်ဖို့ရတာပြည်တယ်အဲ့နော်ပြည်တယ်ရပြည်ကကျွန်တော်တို့အေးမင်းမသိငါပြန်လို့ပြောတော့ဒီနေ့မလာလို့ခေါ်တာမာနေထားပြီကြံကြောင်းကံခွဲတဲ့ခေါင်းပါတဲ့ဖိုးစစ်ပါဖိုးစစ်ပါဗျာနော်ကိုကြီးမရသေးဘူးအဲ့တော့လေဘယ်တော့မှပြည်တာလဲမင်းနော်စစ်တာတို့ကပြည်တာလားဟိုဘက်ကပြည်တာလားကြံကြောင်းတို့ကပြည်တာလားโอ้สิบาเนาะโอ้สิบาเนาะฮะฉาไปเลยแกสิบโพบาพี่ก็เมียมาพี่เปลี่ยนตัวละไม่ออกบ่าวยะเนาะตรุเปลี่ยนตรุณีเนี่ยเปลี่ยนว่าละ
เอ้ยนี่เลยหอบกูซะว่ากูโบยเอ้มะลาอูล่ะมะลาอูล่ะก้องมาเด้กูโบจี้เอ้ตริยานี่บาเด้ดิเมกดิเมกอาจะท้องกันเอากว่าโหว่ายีแกกะติบโบเลยเอาไม่ใช่สูงเนาะเออไม่เตยน่ะดูดิกูเยกองหอบบาเลยเปียเนาะไม่เมยไงจะไม่เตยโซ่นี่ดิเดี๋ยวนี้ก็งอมตัวมาแล้วโอเคกินนี้ตูดาตูโกไรเต็มแล้วบัดเด้อ่าก็งอมมาเด้เนาะชิมแล้วก็ตาไหนบ่ล่ะแหละครูโกตาแหละมีตาล่ะก็ที่เราได้ไปยังหมออยู่นี่ดาก็จ้าเย็บมาจ้าจ้าเย็บมาตาแต่ตะมารีเยสับปวยเปียเนาะควยก้องนี่บ่เนาะเอ้ยนี่เลยเปียวสัตว์ชูโกมาน่ะจิเออๆๆหอบโยโกยังกงบักก็19บาเนาะโกกูบักกินเนี่ยมันเปลี่ยนได้ล่ะเปลี่ยนออกมาบาเปียเนาะมีเลยเลยตะลงชะไปละพี่ก้องมาเด้2ปอกแต่ละวาเกเด้เนาะจุนโห14บาโกยังกงกงบักก็ชะกว่าเด้โอเคโกยีกูโบยีคุณน่ะบัวอ่ะคุณน่ะวนาเนี่ยกองๆเนี่ยတော့ပြောထားတယ်ပြောเนาะแกฮู้ซ่าတော့โกยังกงบักก็ชะกว่าตรุอ่ะဒီมาပါစားဆော့မယ်ဆိုတော့ပါစားတော့ဆက်ထားတယ်ဒီကောင်းကောင်းနေပြီနော်ဘိုက်ကတော့ငါ့ကိုရှင်းပေးမှာဗျာနော်ဘနာပွဲမရှိတော့ပါဘူးဗျာဒီပွဲပြီးရင်တော့ကျွန်တော်ရဲ့ like ကတော့နောက်ဆုံး like လေးဖြစ်ပါလိမ့်မယ်နော်ပြန်တော့မှာကျွန်တော်ပွဲဘယ်လောက်ရလိုက်တော့မသိဘူးဗျာကျွန်တော်ခတ်နေတော့ဟုတ်ကဲ့ကက်ကြီးပြန်သွားပါနော်ကဲထွင်းငယ်မိသွားပြီမာတင်ထားတဲ့ကြံချောင်းแกตูตะบลอเนี่ยตั้วหญิပြီးတော့เนาะကျွန်တော်တို့ဘိုးဘက်မှာပြန်ကြသွားဖြစ်တဲ့တော့7 4ပါเนาะ7 4ပါလာမ7 4ပါလေဟာပေးနေပါတယ်တဲ့ကိုစိုက်ကရေမင်္ဂလာပါเนาะဘိုင်းလောကတွေနဲ့ပျောက်ဆုံးနေတယ်ကိုစိုက်ကอ๋อกองลงมากว่ากองตึกกองบาเด้เจนจ้องเมียๆไอ้เชิงอ่ะลูกเว้ยมาว่ะมาตุ๊ดอ่ะไอ้ดูผิดเนี่ยมาโอเคมาเปียเนาะตะช้าไลค์ดูชื่อดีนะโอเคชื่อป่ะเนาะกูยังกูไลค์ชื่อป่ะเลยเปียดีมาជីอ่ะเราเส้นไม่ปีกูยังกูไลค์มาตั้วជីเลยป่ะเนาะมาเดินทาบีกองบาเด้มากับเราชื่อว่า7 7 5มา7 4มาฮัลโหลကကြီးမြန်မာပြည်မပြောင်းအောင်ပြန်အောင်ဝေးငယ်တလုံးချပေးလိုက်ပြီကြံချောင်းဝေးသွားတာဖြစ်တယ်ကွာကဲအေးဖိုးပါအေးဖိုးတယ်ဗျာနော်အမကကွင်းချင်းသွားပြီဗျာနော်ဘယ်ကွာဟရည်ဗျာနော်တိုင်းလာရပြန်ပြန်မယ်လို့ပြောအောင်နွားချံမှာပြန်ခတ်ကြမယ်မပြန်နွားချံကွင်းရကူတော့ဆိုရင်ပြတ်ပြတ်နေတော့ပြီပိုင်းမီက9ပေ8ပြန်နော်ကျွန်တော်ကိုကြွတ်ကြော်တယ်ဗျာ။ကိုကြွတ်ချုပ်ခတ်တာလေ။ဒီလေးကောင်းချုပ်ရှိကိုဖြုတ်ထားတယ်ကိုကြွတ်။ကျွန်တော်ကပင်စာတိရဲ့ဆိုတော့မူဘင်မူဘင်ကြိုက်လက်ပါဗျာနော်။ငါတည်းဟိပဲပြစ်နေခဲ့ရေ။နော်။ဒနာတို့ဘွယ်ကပါသားတဲ့ဘွယ်ဒါပဲ။ပြန်တော့ပြောကြည့်လိုက်မယ်ဗျာနော်။ပါစားကြီးပဲဆိုတော့ကျွန်တော်ကတော့တပွဲတည်းဗျာ။ဒါပေမဲ့ဒီတပွဲတည်းကိုကျွန်တော်တို့ကရှုံရှုံနိုင်တယ်ပွဲလုံးပါလေ။ကဲမှလက်ဖိုးဗျာအပြက်သက်ကြီးဖြစ်သွားခဲ့ပြီနော်။เตจี้ก็33ล่ะไม่ดีโอ้บอดี้เจซุบาถ้า33มันนี่มั้ยครับเนาะไลน์มาเจซุไปหมดเฮ้ยเก๋จองดูมากวินบายโกซั่นบอเปียดูมาม่งนี่นูเลยเนาะลาปู่ชี้ลูกก้องเลยโอเคเลยครับเนาะโอบัสเสียยก้องมาเลยครับนูเลยไต่ไปบินูเลยม่งนี่บาเนาะอันตรายไปอกินนี่เนาะจองไอ้สานี่มาซุโลเลยไลน์ตะมาริโอลาบิจุยมาไทม์โมขอได้เฉยมาเว้ยนี่มาเนาะโอเคขอได้รอเดี๋ยวไทม์โมขอทาให้เลยเนี่ยเนาะกูยังลงรูปก็นี่ไปอ๋อโอเคแกนูตอกมั้ยเนี่ยเนาะไอ้ยี้นี่ก็เลยเป็ดเตียนาโลปีโหก็เราจะอัจฉะเนาะกวินตันยานูลาไปบาเลยก็สู้ก็สู้เลยครับแล้วก็มีชื่อบอกเออๆมาๆมาๆอ๋อมาดิตุ๊ดตุ๊ดอ่ะมาจ๊ะมาดิดูอาชีมั้ยกระสิ่งบักก็ลงก็กูอ่ะก็เจี๊ยสินะโวยเสียเนเน่เผยไปบ่ sorry บ่ sorry บ่มาถ่ายมาเลยเอ้ยจันจ้องก้าวเนี่ยเปียเนาะจ้องก้าวเลยจ้องกันเนี่ยมาดิ3อ่ะ
မြိုင်နေရမှာကျွန်တော်ပါပါလို့နိုင်ရတာဝန္ဒလို့ဖြစ်နိုင်တယ်ဗျာနော်အဲ့ဒါကြီးဘယ်တော့ပေါ့အေးဖြစ်နေပါဘူးဒီစားတော့ရေရောမပါဘူးလားဟုတ်တယ်ပြဗယ်လေးကငိမ့်နေပြနော်ဗယ်လေးကတဖန်အားလေးကောင်းနေတယ်ငါပြီးဟာကောင်းလိုက်တာဗောသူပြကောင်းလေးကငယ်လဲငယ်ပဲမယ်ဒါပေမဲ့သူကနည်းသူနည်းချင်းဆော့တာတည်းကျွန်တော်လိုပဲဗျကျွန်တော်တင်ပေးထားတယ်နည်းတီငိမ့်ဒီကောင်ကိုဆော့ခိုင်းတာနော်လဲဟာဟာဒါတော့ကိုအောင်မဲဖြစ်တယ်နော်ကုံမင်းကမကြည့်ဘူးပြမောင်းတာရင်ခြေပြန်ရနေပြီလားကိုအောင်လည်းဟုတ်ပါဘူးရပါတယ်ဗျနော်ချင်းသမားတွေကတော့ဘယ်လိုပဲဖြစ်ဖြစ်သူ့မိချာနဲ့သူကတော့ရှိပါတယ်ဟုတ်တယ်ကျောင်းရောင်းရလဲကောင်းနေပြန်နော်ငောင်းငါတော့မရတရားတရားဟာဒါကြောင်ရေမပတိုင်းတော့အငြင်းတော့နေတော့လေနေတိုက်စမှာခဏတော့ခက်တာခက်တာဒီကနေ့ငါကတော့နမကျော်ဒါလေးတော့ပြရမင်္ဂလာခေါ်ကြည့်ကြည့်ဘူတန်းကျော်ငါမျှပေးမျှပေးနောက်ပိုင်းကျနောက်ခါမှလိုက်သွားပါနဲ့ကိုကြီးကိုတောင်းပန်ပါတယ်အဲ့ကြောင့်ငါမြင်မြင်နဲ့ဟာလေပြေးဟုတ်တယ်ဟုတ်တယ်တောင်းပန်ထားလိုက်မလိုက်ခိုင်းနဲ့ဟိုနေရတယ်ဟာပြောလားပြောထားပြီလားကိုကိုလိုက်တို့လို့ချင်းပွဲတွေရတယ်သူ့ကိုပြောထားကဲအမကတော့ဖိုင်လက်ပါရနော်မင်္ဂလာပါကွင်းမျိုးရေကောင်းပါရဲ့ကျလည်းကောင်းပါရဲ့ဗျာနော်ငါ့မရှိတယ်ဗျာငါ့မရှိတယ်ဗျာဒီစားမရဘူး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 ကောင်းပါလေကြံချောင်းဖိုက်လက်ပါနော်ကိုအောင်လည်းလူပိမောနေပြီသားလို့မမောပါဘူးနော်တရားရောက်သွားပြီလေဟောဟိုးပါမှာဗျာနော်ကျွန်တော်မပါလို့နိုင်ရတာဟောဟောလွတ်နေချုပ်ထားလာပြီမတင်ထားတယ်ကဲစစ်လက်ပါနော်မှတ်တက်သွားခဲ့ပြကျန်ချောင်းဘရုံးနဲ့နော်တို့ဟူပါရဲ့တို့ဟူအကင်နည်းကြီးစောင်းအောင်ပုံမျိုးလေးညင်းနဲကိုချွတ်မာနေထားပြီးပါသွားခဲ့တယ်ကောင်းနေပြကျန်ချောင်းလိုက်ထောက်ထားတော့နော်ကျွန်တော်တို့စစ်လက်ပါအမကတော့သူကစာပေပိတ်တာလားကွာစာပေပိတ်တာသူကခေါင်းချုပ်နေပဲဟုတ်တယ်ထင်တယ်ခေါင်းချုပ်တမေတဲ့နေပဲတဲ့ဗျဟုတ်တယ်ကွာနော်ကျွန်တော်တို့ခေါင်းချုပ်တမေပဲထိုးရမယ်ဗျနော်ဖွင့်လာမသိဘူးဒါမှဟုတ်ပါတယ်ကျွန်တော်သူကစာပေရောဖွင့်ဖွင့်သူကစာပေလည်းဖွင့်ထားတယ်ခေါင်းချုပ်ပဲထိုးပါဟုတ်တယ်ခေါင်းနေဗျသူကတခြင်းနော်ဝနာနဲ့ဆက်လေးတဲ့ဟောသူကဘာလဲကျွန်တော်နေနေကောင်းတာပဲဟာဟုတ်ပါတယ်ဗျနော်နာရုပ်ကိုရှိပါသေးတယ်နော်ကဲပြောရင်းဆိုရင်မဲတူတချုပ်ထွက်လာခဲ့ပြီနော်ဘယ်လေးမိသွားပြီကရင်လေးမတင်နာတယ်လေးဘောမှာပြောဆုံးပြီကဲစစ်လက်ပါပဲနော်နှုတ်ကြီးသေးရပြီလားလက်ပြကရင်လေးတော့နောက်နေပြီရပြီလားဦးလဲလို့ထွေးငယ်ကိုပြောပေးပါတဲ့ဘယ်နေရနောက်ဘယ်လေးနောက်ကိုလှန်ထိုးပေးပါဟုတ်ကဲ့ကွပြင်းဆက်လွင့်ကိုပကင်းနဲ့အေးအေးညီလေးဟုတ်ပြီနော်ပြင်းလွင့်ပေးမယ်ကျောင်းသားပြောတယ်ဘူးဘူးပြောတာကချောတယ်တဲ့အာမပါဘူးမစားဘူးမစားဘူးသူများကျူးနေသွားတာဟိုအိုက်တန်ကြားချင်းအိုက်တန်ကြားချင်းအေးငါနေနာပြီပြင်းလေးကျန်ကျောင်းဘလောနဲ့သွားညီတယ်ကိုကြွမိသွားပြီကောင်းပါလေကြွရတဲ့တဲ့ကြီးအမောတော့ကျန်ကျောင်းကပြတ်ဆက်ပြီးတော့ဘလောက်ထောက်ပါနိုင်ထောက်ပေးနိုင်ခဲ့တယ်ဗျာနော်အမတ်ကဘလောက်ရှိပါလဲကျွန်တော်လည်းကိုကျွအမတ်ဘလောက်ရှိပါလဲကိုကျွအမတ်7လက်မှတ်လားဟုတ်လားတဲ့လက်ကအကြီးဗျဟောစစ်လက်ပါစစ်လက်ဗျာနော်ဟုတ်ပါတယ်လက်ကအကြီးပါဗျာဟုတ်ပါကွာသိန်းစော်ကြီးနှစ်ပွဲရှိပါတယ်သိန်းစော်လေလွတ်လွတ်ပါလားမဟုတ်ဘူးကြီးအကွာအကိုစီမှာတင်နေမှာကြောက်တာအဲ့ကြောင့်တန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 ်ပြီးတော့ကြီးတဲ့အပေါ်မှာတွေ့တွေ့တဲ့လူကိုကောက်ပေးပလိုက်တယ်အဲ့လိုဖြစ်သွားတာငါကြီးဒီကကြီးရေဖြီးပြီးပါခက်လင်းရမခတ်တော့ခနင်းတော့တော့မပြောက်သေးလို့ဗျာနော်ဟုတ်ပါပါပိုက်တော့ပါဟုတ်ပါပါဟုတ်ပါပါ
光清个啥了？一岁半买的。我碰到谁家都没进来。那没家里边了。没家里没别人了。哎，你嘞？你哎，没吧？老马哥，慢点，面路吧，阿姨。那臭猪。阿弟，阿弟，坚强，光马的。那不会洗的啦，是不？那不会啊，洗没洗老的边呢？那不会扫皮老的天呢？我那过来工作都是扫霉路标的边呢，形容的呢，连我皮面都是过来扫霉的。太塞了，太脏了，太塞了，脏了。你别看，楼底下啊，你那有没有？对，有没有？对啊，我操，马路塞了嘞。马路塞了嘞哈，对，哎，塞了嘛，是吧？塞了，搞的多。哎，看你脸了。没记也没记完了，那塞完了。古别爱古人变了，年轻人吧，古不跟大把，古不跟大把了，古不跟年轻人。俺也孬吧，靠比比呀啦。他我记得吧，要不俺都没买着了嘛，俺都现在都没买着了。我看米的了，那古里没买。那不呀，这都那来熟了，那不呀，刚刚那温拿的呢，巴沙的，巴沙的都没家伙。我那巴沙好多，阿伯蛋的，那反正得阿妈蛋。我那巴沙少。阿弟，他的古猪啊，好嘛的，坚强。哎，你厉害点。对啊。我那面筋呢？我那圆圆包的，底下么地圆呢？俺来过的，我爱搞么地，谁打盘古？那地么长米的，对吧？俺们就陪爱搞的么的，谁呢？谁的？谁的？对了。哦，来我来搞。大爷，大爷，大爷。啊，老的。哎，今年哎，今年拜猪多了，皮的多，听到不？一猪十吧，喏，我买个了，猪十。OK 吧，别呢。要比嘛，下比盘来，那不会呀，那你哪面了？那不会呀，不会，那不会了，那不会有啊，那不会啊，我那呢刚刚呢，就那呢给你吧，巴萨呢，就巴萨。OK， 记住的嘛，那来个几道。先用那呢，得会弄嘛，那。记住吧，明年。搞，好个是阿姨，好个，装逼没来，伢屁股里奶奶伢屁股大逼，没来搞谁了吧？好个好个，就旁边来嘛，喏。可啥子嘛的，没塞吧？电木不丢塞吧？我那面个电木嘛的，再开一下吧。不给你，不给你，来我好个表皮吧，没喏。先把冰进了表皮吧。对，先让我那台巴话表。你们拿不给呢？我输你。不然我 OK， 你都能弄好牌。不然嘛，你那边讲不给没不多给的，讲吧呢？明个喇叭可不给，好给明个喇叭别弄。哇！都话的那呀的，几年了？我都到了。比如都忙工，棉么棉被都洗熟了呢嘛吧呀。给三边都的，他妈个三边都洗过一遍。都嘛么变了变了，就那嘛就那漏的呢，棉被。我搞不溜嘛，我洗掉一遍咯。妈的，他给比赔的，好嘛的呀，那那包单的少多给。那那我们老大老细了，收嘛给吧。OK， 收嘛吧吧，喏，你讲的就那那么对的咯。鸡肉、鸭子肉、腊羊肉呀吧嘞。忙得呢，到那边去了。姑娘，我没来过那边，今天到姑娘公弄内吧，别呢。啥啥个比？我就骂的他嘞，干活比高吧的，眼看。刚刚我们，刚刚我们嘛，我跟那路，你嘛，你来出车没？哦，好个。我那路没老到老西要收嘛吧，今朝姑娘表来的呢，收嘛吧，今朝那么对的吧，那地高呢？收嘛吧，人生我这个没得收嘛木的，你看偏给路偏吧里面呢？那我那偏你呀吧？老嘞，这几个都是收嘛。我那路可里木的边呢？干活比好嘛的？他们蛮多蛮贵的呢。要啥了？哎哎，你的 OK OK。
တနင်္ဂနွေကီလိုစနစ်တဲပွဲရှိသေးတာလောလောဆယ်မရှိသေးပါဘူးကနော်ကိုကြီးရဲ့ညီလေးလာမလို့တဲ့တွဲကတ်ချင်လို့ဟုတ်ကဲ့ပါဘုရားဘုရားအဲ့ဘုရားဆောက်ပါလားနော်ဆောက်လာပြီအတူတူတွဲပြီးရှုံးကြတာပေါ့မိုးလေးမှပြန်လာပါဟုတ်ပါမနာနဲ့ကောင်းကောင်းမင်္ဂလာဆောင်ဖိတ်အောင်လို့ပြောခဲ့အောင်ဒီမှာရှိရသူတွေ့တယ်နော်ပို့ပို့ပို့ခေါင်းမို့ထိသွားခဲ့တယ်နော်ဟုတ်တယ်လို့မဟုတ်ဆင်းသမားရတာမတည့်တာဖန်တွေကအေးဆေးပဲတဲ့ဆူတောင်းလေးကောင်းကောင်းကောင်းမှန်ဖို့ဆိုရင်ကရင်လေးကဝနကန့်ခြင်းနဲ့ထိသွားမယ်ကိုကျော်နိုင်ဟုတ်ကဲ့ပါကိုကြီးကိုပကင်အဲ့လိုရေးတဲ့ကောင်းတွေကိုတသက်ကိုရှိတာဟုတ်မယ်ဗျာနော်ကိုပကင်ကြာစီကုန်ပြီလားအမော့အော်ပြီးခိုင်းညီတယောက်ကိုတဲ့ဟုတ်ပဲပေါ်စီဟုတ်ဟုတ်အမကအိတ်ဟုတ်ပေါ်စီရေနော်ကက်ကြီးကအနိုင်မဲ့ခက်ရတာကိုဒီလိုက်မှမစဲတဲ့ပြောချင်လားတဲ့စိတ်ညစ်နေလားကိုပကင်းတို့ပြီးတွေနားထောင်လိုက်ပါဟုတ်ပါတယ်ဗျနော်လိုက်အောင်ကျေးဇူးများတင်ပါရေနော်မလင်းလိုက်ပြီဖယ်လေးကဲထွေးငယ်ပဲခြေဝင်တော့မှစင်ထွက်သွားခဲ့ပါတယ်နောက်ပွဲရတော့ရှိလားမသိဘူးဗျကျွန်တော်ရှိတယ်ဝနာတို့ပါသာလာမှုရှိတယ်လားဒီမှာရှိပါတယ်နော်ဒီကောင်ဒီကောင်ကြည့်နေပါလားစိုက်ပြီးတော့ရှိုးနေပါလားကိုရေးတဲ့စာမနာကမနေရတယ်ဘယ်ကြောင်ကောင်းနေဗျာခွဲကန်သွားခဲ့တာနော်အကိုကြီးလာခတ်ပါနော်မအိတ်ဟုတ်ပါနော်ကိုမြတ်မွေးကိုကြီးလာခတ်နော်ကို့အတွင်းနဲ့ကိုခတ်လို့ရလာတယ်လာခဲ့ပါဗျာခတ်လို့ရပါတယ်နော်စတော့ကျွန်တော်ဟုတ်ပါကျွန်တော်ရင်မွေးအစ်မပါပဲနော်အဲ့မဲ့ရင်မွေးကတ်ရဲ့ခေါင်းမလို့နည်းနည်းမူးပါပဲနော်စားကြောင်ငါကြီးကကြီးပွဲတွေကြီးပြင်းနေကြဆိုကကြီးပွဲတွေကတော့မတည့်ဘူးပြပြန်လဲပြန်သွားပြီပြเนาะသူတို့လိုင်းအကစ်လိုင်းအပေါက်လင်းလေကျွန်တော်လိုင်းမတော်မှုကိုကြီးမမိလားအောင်ထက်ငွေချင်းတွေတခါလာခက်ဝေဟောက်ပါတယ်ဩအောင်ထက်ငွေချင်းမင်းမိမောက်မေးကြည့်ပါတယ်ညာဒီမှာလာမေးမမိပါတယ်ညီလေးเนาะကျွန်တော်ကပွဲမကြည့်ဘူးဟုတ်ပါရဲ့မင်းတို့အမှန်ကန်မင်းမကိုမေးကြည့်ပါလေ तू ကသူပြောချင်တာကွာ तू ကအမွေဟောက်မင်းမမသိတယ်ပါကွာကဲခွေးငယ်ချုပ်ပြန်နော်ငါ့ကိုထောက်ထိုးထားခဲ့ပြီဘီပင်လေးစီမကဘယ်လေးစီမနှစ်ကောင်တော့ဖတ်တာကောင်းပါလေကြံကြောင်းဘလောင်းနဲ့ညှိသွားတယ်နော်မဆုံးမလို့နားရအောင်ဘနာဝမ်းမခံဟုတ်ပါပြီကောင်းလေးလေဒီမှာကိုကြွက်ကကြောင်ပြောင်းနေတယ်ဟုတ်ကဲ့ပါနော်ကြောင်ဝင်ကဲလာခဲ့တယ်နော်ဝနာဝမ်းမခတ်ပါမယ်ကိုကြွက်ကျမရေးတိတ်မကောင်းဘူးပြန်နော်ကဲသူတာတော့ပိုက်တိုးသွားတာဖြစ်တယ်တော့နိုင်ဟုတ်ပါနော်ကျွန်တော်ဒီလေလက်ဟုတ်လားနိုင်ဟုတ်လားလက်ဟုတ်ပါလေပြန်နော်ကျွန်တော်တို့ကဲမကလက်ဟုတ်တယ်နော်เจอทาไปเนาะ MC ก้องโอเคเจตุมายกินมาเลยเปียเนาะเอาเดี๋ยวมาคุยเลยอ่ะอมักก็တော့ลาหุบ3บะเป้ตั้วแล้วเนาะวิ่งเงินซาบิดิโอเปลี่ยนเลยก็จี้ชู่ยามเลยป๊ามนอกบาเน่ชมชูดีโหทาบีมาเดินไล่บีเออตูตาတော့ฉันจ้องบล็อกတော့เผ่ทุบทาเกดิเปียเนาะหุบแจ้งมาโอ้เยมาละมาไหนมาป่ะโกยังกง FC เตชาฉิ่งอยู่ပြီးတော့อปายกวินโหอปายกวินอปายกวินซินดาราไม่ได้ဟုတ်တယ်ဗျทွင်းดาราတော်ๆပြည့်ကိုအောင်တို့ရောအမတ်ကြည့်ရင်ตูตาပြက်များတယ်ကဲနကွင်းကိုအမြန်ပြန်လာခဲ့ပါလို့ဟောပေးပါခင်ဗျာတို့ကပွိုင်းကိုလည်းမလို့ရောက်ရှိသွားပြီဗျနကွင်းကဘယ်နကွင်းလဲမသိဘူးဗျနော်ဘယ်လိုလဲမသိဘူးရဘူးမတင်ထားပြီကောင်းပါလေကြံကြောင်းထိချက်ကြီးကောင်းလို့ပါနော်တတ်မကြီးရောက်ရင်ပြက်ချင်တယ်တူတာမပွန်နဲ့တမကြီးရောက်ပြီနေပြီဟုတ်တယ်ဗျအမကြီးရောက်ရင်တူတာအပြက်များတယ်ဩဟုတ်ကဲ့ကိုပကင်အားပေးနေပါလေဟုတ်ကဲ့ပါပြင်းနေချုံမပေါ့ဘူးဗျာဟုတ်ပါနော်ဟာကိုကျွတ်ဟာမိတော့မိတယ်မိုက်တယ်ဖြစ်သွားတယ်ကောင်းပါတယ်နော်ဘယ်လိုပဲဖြစ်တော့ကိုကျွတ်ကောင်းပါတယ်ကျွတ်တော့ကောင်းပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်ဒီနေ့ချုံမပေါ့ဘူးဗျာဟုတ်တယ်ဗျာမင်းထုံးရေနော်ကိုပကင်အားပေးနေပါတယ်တဲ့ဟုတ်ကဲ့ပါသူရဆိုရေးကဲအမှတ်ကတော့လက် point ဗျာနော်ပြင်းနေလို့ဒီမှာထွေးငယ်ချုပ်ကမပေါ့ဘူးဖြစ်နေတယ်နော်ကျွန်တော်တို့ပြင်းလေးဘယ်လေးကိုထောင်ပေးလိုက်ပြီဟာကောင်းလိုက်တယ်နော်ပွိုင်းတပံနှစ်ပေါက်တစ်ပေါက်ကွာသွားတာမဟုတ်ပါနဲ့ဗျညီလေးတို့ယုံလာခဲ့အောင်လို့တဲ့အားရလို့ရတယ်ပြီးပါလို့ညီလေးနိုင်ပြောပါနော်အဲ့ဒါတော့ပွဲပြီးမှသတိရတဲ့ညီအလောက်ကိုင်းတွေကိုကောင်းရလားဟာအဆင်ပြေလာကောင်းနေဗျာကြံချောင်းကွင်းလေးနေကန်ခွဲထားတာနော်
ตุ๊ดบัวนี่อีนูมาไม่ดอกอูเด้โอเคเปลี่ยนก้องนี่เปลี่ยนมาละอูแท้เนาะก้องชุบปี้ซอดอกดีซ่าเด้ชุบๆหน่อยเนโอเคบาเปียเนาะตุ๊ดรุอภเณวนารุอภเณก้องชุบพ่นเนซ้อโอเคอมัดป้ายละบาเนาะจินรุเบลีชุบทูคายเนี่ยปี้บีบ่โอเคบาเนาะกูปะกินไลอเมียจิဖြစ်ပါတယ်ဗျာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ပွဲစတဲ့ကယူတာဘေးဘူးနော်အေးငါကြီး sorry ပါကဲမတ်လပ် point ပါဟုတ်ကဲ့ဗျာနော်ပွဲရတော့ပြင်းတော့ဘောလုံးကကြည့်ကောင်းမဲ့ပွဲတွေပါဗျာနော်တင်းနေမှာကြောက်တာနဲ့အဲ့လိုနီးစက်ရထိုးပေးပလိုက်တယ်အဲ့လိုဝနာကိုအားပေးနေပါတယ်ဟုတ်ကဲ့ဗျာနော်သူကြားပါတယ်ဗျာကျွန်တော်អော်ပြောပေးပါတယ်ကိုရံကောင်ကလိုက်တော့အဲကိုရံကောင်ကလိုက်တော့ဒုံဒုံဒုံဟုတ်ကဲ့ပါမကိုအောင်တော့ကနေနော်ကကြနာမူဒီဒီကျိုးရုံမှာညောင်းနေလို့နော်အလဲလာခဲ့အောင်တဲ့ဩအေးညီလေးလာခဲ့မှာနော်ကကြနာမူကစင်ပြစ်လို့ကိုကျော်မာနေနာပြီးကြံချောင်းဟာကင်လေးမိပါပြီဘယ်လေးသူကိုယ်တိုင်တင်ပြီးတက်တယ်ဟာလုံလာရတော့ပါပါတယ်နော်ဘယ်လေးပြီးဆုံးပါပြီနော်ကဲကျော်ပွဲတော့ကဲပြီးဆုံးသွားပါကြာနော်အမကတော့အားလုံးပဲအများကြီးနဲ့ကျေးဇူးတင်ပါတယ်ဗျာကြည့်ရှိသူတယောက်တိုင်းရောနော်နောက်ပွဲလေးရောရှိမယ်အားလုံးပဲကြည်ပါတယ်ဝင်ရောက်ကြည့်ပြီးတော့ချင်းစင်ကိုထူးတယ်လေကျေးဇူးတင်ပါတယ်ဗျာနော်တကယ်လို့ဂိမ်းကစားဝါနာပိုင်တော့ကျွန်တော်တို့ဆင်ပြီးတော့ဝင်ရောက်ပြီးကစားလို့ရပါတယ်အခုတော့ထက်ဆက်ခတ်ပါဝါနာညီတော်အချင်းညီမလေးတွေကတော့ဝင်လို့ဝင်ထွက်လို့ထွက်ပါနော်တကားမရှိဒါမရှိကဲရလာချလာကျေးဇူးတင်ပါတယ်ဗျာနော်ကျေးဇူးတင်ပါတယ်ဗျာနော်ကျေးဇူးတင်ပါတယ်ဗျာနော်ကျေးဇူးတင်ပါတယ်ကျွန်တော်တို့အချင်း